တခါအဲ့ဒီရွာလေးမှာလင်မယားနေရထားပါတော့ဗျာအဲ့ဒီရွာလေးအဝိုင်းပေါ့အဝိုင်းရွာပေါ့အဝိုင်းရွာမောင်ကြီးနဲ့အဝိုင်းရွာကရှင်မပေါ့တောင်းသူလေသမားတွေပေါ့စိုက်ပျိုးရေးလုပ်တယ်ပေါ့စပယ်ကြီးထဲမှာစပားတွေထည့်တာထုံးတန်တိုင်းမောကျွက်ကတောင်းကြမှာပေါ့ကျွက်ကတောင်းကြတဲ့အခါကျတော့ဇနီးတွေကမခံနိုင်တော့မောင်ကြီးရှင်ပကိုးတိုင်ကျွက်ဆောင်ကြောက်တွေဝယ်ခဲ့ပါကျမတို့တပင်တပန်းစိုက်ထားတဲ့စပားတွေကိုတော့ဒီကျွက်တွေကဒုက္ခပေးနေပြီတော့အေးအေးရှင်မကြီးဝယ်ခဲ့မယ်ကွကျွက်ကလေးကကြားတယ်ကျွက်ထောင်ကြကြောက်သွားတယ်ထောင်ကြောက်ဆိုတဲ့နာမည်မှာသူ့နာမည်ပါတဲ့အတွက်ကြောက်သွားတယ်ကြောက်တော့အဲ့ခြံထဲမှာရှိတဲ့ရှေ့မှာရှိတဲ့ကိုကြီးချက်ဖတ်အောက်ဤအတော့မေးတယ်ကိုကြီးချက်ဖတ်ကိုကြီးချက်ဖတ်အင်းရှင်လင်မယားကျွက်ထောင်ကြောက်ဆိုပြီးပြောနေတယ်ကျွန်တော်နာမည်ပါနေတယ်ကြောက်လိုက်တာကိုကြီးရယ်ကျွန်တော်ဒုက္ခပေးမှလာရင်အဲ့ဒါဘာလဲကျွန်တော်မသိလို့ကျဖကြီးကအစာရှာနေရတာနေဘာပြောလဲဆိုတော့ဟက်ကောင်မောင်ကြွက်တယ်စားလို့တောက်လို့မကောင်းရတဲ့ကြားတဲ့တဲ့မင်းလာမရှုံနဲ့အဲ့ဒါကြွက်ထောင်ကြောက်กว่าတဲ့ကြက်ထောင်ကြောက်မဟုတ်ဘူးတဲ့ဒုက္ခဖြစ်ရင်မင်းဖြစ်မှာငါဖြစ်မှာမဟုတ်ဘူးတဲ့သွားတယ်မောင်းထုတ်အဲ့တော့ကြွက်ကလေးကအာကူမရအဲ့ဒါနဲ့ခြံအလယ်မှာရှိတဲ့ဦးလေးဝက်စီကိုသွားတယ်ဦးကြီးဝက်ဦးကြီးဝက်ကိုကြီးကျဖကအမကူပါဘူးဗျာမကြွထောင်ကြောက်လို့ကြားတယ်ဗျာလို့ပေါင်ဗျာကျွန်တော်ကြောက်လို့ပါဗျာဝက်ကလည်းဦးကြီးဝက်ကလည်းအစာတွေစားနေတန်းတန်းနဲ့ဟာကမင်းခုနကမောင်ချက်မောင်ချက်ဖာကြီးပြောသလိုပဲအဲ့ဒါကြွထောင်ကြောက်ဝက်ထောင်ကြောက်မဟုတ်ဘူးငါနဲ့မဆိုင်ဘူးသွားစားမှာကွာဒီမှာစားတော့ပြရတယ်ကြားလဲအာကူမရနောက်ဆုံးခြံနောက်မှာရှိတဲ့ဘိုင်းနွားဘိုင်းရေဘိုင်းရေလို့ပေါ့ဗျာကိုကြီးချက်ဖတ်လဲအာမကူအောင်ဦးကြီးဝက်လဲအာမကူအောင်ဘိုင်းကဲပါအောင်ဗျာဘာတော့ကွကြွထောင်ကြောက်တယ်ဗျာကျွန်တော်ကြောက်တယ်ဗျာဘိုင်းနွားလည်းဒီစကားပဲပြောတယ်အဲ့ကောင်မောင်ကြွဲ့ဟိုကောင်နေပြောသလိုပဲကွအဲ့ဒါနွားထောင်ကြောက်မဟုတ်ဘူးကြွက်ထောင်ကြောက်ဒုက္ခရောက်ချင်းရောက်ရင်မင်းမဲရောက်မှာသွားသမားဒီမှာငါမျက်စုမျက်စိမစားရလို့စိတ်ကတိကောင်ဖြစ်နေရတယ်ကြားလဲကျွက်ကလေးကိုဘယ်သူမှအရေးမလုပ်မောင်ကြီးကဘကိုးကနေပြန်လာတယ်ကျွက်ထောင်ကြောင်းနဲ့ထောင်တယ်ညကြတော့လင်မယားနှစ်ယောက်အိတ်ကြတယ်ညတကောင်လဲကြတော့ကြာဒုံဆိုတဲ့အတန်နဲ့မိပြီမိမဒီကျွက်ကိုမုန်းနေတာကြားပြီညအိတ်တော့လဲမိဒီပါတွေကမလင်းဘူးမောင်းနေတာမောင်ကြီးရင်မိပြီတော့ဆိုပြီးတော့ဝင်းသာအားရနဲ့ခရင်အောင်ဆင်းလိုက်တာဟုတ်တယ်မိတယ်မိတာကျွက်မဟုတ်ဘူးကျွက်ကလေးကကြောက်လို့စပယ်ကြီးတွေကမထွက်ဘူးမိနေတာကမွေတကောင်ရဲ့အမိလွတ်နေတာကောင်မိနေတာအမိလွတ်နေတာကောင်စိတ်တို့နေတဲ့မွေကလည်းမိမဆင်းလဲဆင်းလာအောင်စိတ်တို့ဝုန်းစုပေါက်ထွက်လိုက်တော့မိမခွခွလေးလဲမိဖွေမိကြည့်လိုက်တော့မှမွေစိတ်တက်ပြီးလဲနေတဲ့မိမကိုမောင်ကြီးကတွေ့ဟာရှင်မကြီးလို့ပေါင်းဒုက္ခပါမွေကိုလည်းစိတ်ဒေါသနဲ့ရိုက်သက်စိတ်ယုံရဆရာဝန်နဲ့တွေ့ဆရာဝန်ကပြောတယ်ခမရဗျာနောက်ကြတယ်ဗျာလာလာဟုတ်ကဲ့ဆရာလမ်းနေရာလည်းမကောင်းဘူးဆရာကျွန်တော်မိမကိုကြည့်ပါအောင်ဆရာဟုတ်ပြီကျောက်ရသလောက်ကုပေးမယ်အမျိုးသမီးကတော့အစိတ်တက်နေပြီအဲ့တော့ခမရလူနာအားရှိအောင်ချက်စွပြုတ်တိုက်ရမယ်အဲ့တော့ချက်စွပြုတ်သွားလို့ကျောက်ဒီမှာကုစားရှိတာကုတာအဲ့တော့အင်းရှင်မောင်ကြီးကချက်စွပြုတ်မိမကိုတိုက်ရမယ်ငါမိမကိုချက်စွပြုတ်တက်ပြန်လာတယ်ချက်စွပြုတ်ချက်စွပြုတ်ချက်စွပြုတ်အိမ်ဝလည်းရောက်လေအောက်အီးအီးဆိုမအုံနိုင်တော့ဘွားဆိုရိုက်တက်လိုက်တာချက်မကြီးသေးသွားတယ်အမွေးနှုတ်ပြီးတော့ချက်စွပြုတ်လုတ်လိုက်တယ်စိတ်ုံမြတ်တော့ရှင်မကြီးတောက်ပါကွယ်ဝင်တော်လေးတောက်ပါကွယ်ချက်စွပြုတ်တော့မှအားရှိမှရှင်မကြီးတောက်ပါကွယ်မိမကလည်းမျက်လုံးမဖွင့်နိုင်တော့ရှားဝင်းကပြောတယ်ခမရနောက်ကြတယ်ဗျာစိတ်ုံလာအစိတ်ကပြန့်နေပြီလွန်နေပြီတခုလို့ရှိတယ်ဗျာတိတ်တပိုကောင်းတဲ့ဆေးတွေနဲ့ခမကုကျင်သေးလားဟာဆရာကုကျင်တာပေါ့ဆရာကျွန်တော်မိမအတွက်ပတ်စံဘလောက်ကုန်းကုန်းခုကဲဒါဆိုခမပတ်စံပြန်ရှာကျွန်တော်လောတယ်ကျွန်တော်စိုက်ထားမယ်ပြန်လာတယ်အင်းရှင်ကအင်းရှင်မောင်ကြီးကခေါင်းလေးကုပ်ပြီးပတ်စံပတ်စံပတ်စံအိမ်ထဲဝင်တော့ဝက်ကလေးကအီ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 အာဒီကောင်ရှိတာပဲဇွတ်ဆူထုတ်လိုက်တော့ဦးလေးဝက်လည်းတည်သွားတယ်ပေါ်ပြီးရောင်းလိုက်တော့ပတ်စံနေရဆရာကြီးပတ်စံရပြီဗျကျွန်တော်မိမကိုတိတက်ကောင်းတဲ့စစ်တွေနဲ့ကုပေးပါဗျဆံဝင်ကမျက်နှာငယ်လေးနဲ့စိတ်မကောင်းဘူးဗျခင်ဗျမိမစောစောပါပဲဆုံးသွားပြီဟာဗျဆရာကြီးဆရာပြစ်မဟုတ်ပါဘူးဗျကျွန်တော်တို့ကံကြမ္မာကွာမကောင်းတာပါဒ
ိုင်းမဲ့ဆရာဘာပဲဖြစ်ဖြစ်ဆရာကိုကျေးဇူးတင်ပါတယ်ဆရာကျွန်တော်မိမရဲ့နောက်ဆုံးခီးမှာတော့ကျွန်တော်အလားပါဆုံးဖြစ်အောင်လုပ်မယ်ဆရာကျေးဇူးတင်ပါတယ်ဆရာဆရာကျွန်တော်မိမရဲ့နောက်ဆုံးခီးရတော့မျက်နှာမငင်စီအောင်ဆရာစိတ်တကြအဝိုင်းကြည့်ရအောင်ပြန်မိမရဲ့ရက်လယ်အတွက်ပတ်စာမရှိဘူးလေအဲ့ဒီမှာတော့ဘူးအဲဆိုရဲနွားကြီးခဏနေကြတော့လူနှစ်ယောက်သုံးယောက်ကျိုးနဲ့လာဆွဲသွားတာတတ်သမားတွေကနွားကြီးကိုလာဆွဲသွားအဲ့ဒီမြင်ကွင်းတွေကိုစပယ်ချီတွေကနေကြိတ်နေတဲ့ကြွက်ကလေးကခေါင်းကလေးကုတ်ပြီးဆင်းလာတယ်ပြောတော့ကြွက်ထောင်ချောက်ကိုကြီးကျက်ဖာလည်းသိသွားပြီဥလေးဝက်လည်းဆုံးသွားပြီဘိုင်းနွားလည်းအခုတာတာတမရှိပါသွားပြီပြောတော့ကြွက်ထောင်ချောက်ငါ့ကိုပြောတော့ငါဒုက္ခရောက်မှာဆိုအခုကျတော့ငါကဘာမှမဖြစ်ဘဲနဲ့သူတို့တွေပဲတကောင်ပြီးတကောင်သိသွားပါလားအိုးလောကကြီးကသိရှုပ်တာပဲရှင်းပါသလားနိုင်ငံကြီးကကိုနဲ့မဆိုင်ဘူးလို့ဒီနေ့ပြောနေတဲ့သူတွေဒီနိုင်ငံမှာနေပြီးနိုင်ငံကြီးကကိုနဲ့မဆိုင်ဘူးလို့ပြောနေတဲ့လူတွေအဲ့ဒီကြက်ဖာကြီးရဲ့အဖြစ်မျိုးအဲ့ဒီဝက်ကြီးရဲ့အဖြစ်မျိုးအဲ့ဒီနွားကြီးရဲ့အဖြစ်မျိုးကြုံတော့မှငါတို့နောက်ကျလေခြင်းလို့မတွေးမိပါစေနဲ့နှောင့်တမရမိပါစေနဲ့ကြွက်ထောင်ကြောက်ဟာအားလုံးနဲ့ဆိုင်ပါတယ်နိုင်ငံကြီးဟာဒီနိုင်ငံမှာနေတဲ့နိုင်ငံသူနိုင်ငံသားအားလုံးနဲ့ဆိုင်ပါတယ်